e-commerce ကတော့ဒါ unique chain ပေါ့လေဒီ unique အင်ဂျီတွေဟိုဆိုဒီပေါင်းမီတွေကြောင့်ညာလိုက်ကူရေးပါunique เนี่ยส่งน่ะတော့ညီမ model ဆောက်လုပ်ကလေးอ่ะပေါ့เนาะအခုတစ်ခေါက်เนี่ยဆို3 4ခေါက်လောက်တော့ရှိပြီပေါ့ဂျားထဲမှာရှားပေါ့เนาะဟိုညီမเนี่ยနည်းဟိုအဆက်ပြတ်သွားပြီအခုပေါ့ရဲလေးနဲ့ပြန်ပြီးတော့ shooting တဲပြီးတော့ရိုက်ဖြစ်တာပေါ့ဘောတော့ဒီကတော့ဒီဟိုပေါ့ reference တွေပေါ့ reference တွေဒီကကြည့်တယ်ပေါ့เนาะဘာလို့လဲဆိုတော့ဟိုဒီမှာကြတော့လေအင်ဂျီကြီးကိုစားကြောင်ညာရိုက်တဲ့အခါမှာနောက်ပိုင်းကျတော့ reference တွေကြည့်ရပုံနေတယ်ဒီတိုင်းကိုကကိုလုတ်တဲ့ပုံစံနေနဲ့ကြွားတယ်လေဆော် reference တွေကိုအဓိကကြည့်တယ်ပြီးတော့ဖက်နက်တွေပေါ့ဖက်နက်တွေကတော့အဓိကကြားတယ်ဖက်နက်ကလည်းဥပမာဟိုတို့ကဒီ unique အင်ဂျီကိုစားအောင်ရိုက်ရတဲ့အတွက်ကြောင့်တခြား brand ပေါ်တဲ့ဖက်နက်တွေဆိုရင်တော့ကိုရှောင်းတာပေါ့အဲနောက်တစ်ခုကကျတော့ကပတ်တွေပေါ့ကပတ်တွေဆိုတော့ကို blade တွေပဲအဓိကစီစဉ်တယ်နာမည်ပေါ်တဲ့စာတမ်းပေါ်တဲ့ကပတ်တွေကိုမဝတ်ဘူးဘာလို့လဲဆိုတော့ကြောင်ညာရဲ့ဒီကွန်ပစ္စည်းကိုဟိုထိခိုက်မှာဆိုလို့ပါ Commercial ကြတော့ညီမက make up ကဆရာဟို make up ဆရာနဲ့တေးချာလေးပေါ့နော်အဲ့လိုမျိုးလေးပြင်တယ်အဲ့လို make up ဆရာပို့ပြီးတော့ဘဲဝတ်စားမှာဘလို look လေးလိုက်မယ်ဆိုတာပို့ပြီးတော့ပြင်ဆင်တတ်တယ်ပေါ့နော်ပြီးတော့ဟိုအကောင်းဆုံးပေါ့နော်ဟိုမိုက်တဲ့ဘက်ကိုသွားမယ်ဆိုလို့ရှိရင်ဒီမိုက်တဲ့ဘက်ပုံစံမျိုး make up ဇပင်အကုန်ကိုပုံစံဒီဖနက်ရွေးချယ်ရအစားပေါ့နော်ဒါပြီးတော့ဟို accessory အကုန်ပေါ့အကုန်လုံးပြင်ဆင်ဖြစ်ပါတယ်ဘဲကြောင်ညာမဆိုပေါ့သူနဲ့လိုက်ဖက်တဲ့ဥစ္စာလေးကိုညီမအမြဲတမ်းပြင်ဆင်ပြီးတော့ရွေးချယ်ပြီးပါတော့1 2 3 Okay, 1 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 2